လာခဲ့လေကိုအခုလည်းလာပြီးလာခိုးတာဟာလားခလေးเจ้าပြပြီးလာခိုးတာဟာလားသွားခလေးဟိုမှာသွားကျွတ်တော့ခါသွားခလေးကလေးသွားခေါ်လောက်ပါနဲ့ကလေးဟမ်မလောက်ပါနဲ့မညီမလေးကလေးမလောက်ပါနဲ့ခေါ်အဲ့ခလေးခေါ်မလောက်ပါနဲ့ခလေးเจ้าပြပြီးလိုက်ခိုးစရမိမခလေးเจ้าပြပြီးလာအဲ့ခလေးလည်းကွယ်ကွယ်ပြီးခိုးတာခလေးကဈာလည်းညံ့ညံ့ပြီးခိုးတာဟမ်ခိုးမဟမ်အားဆိုင်နေတော့လက်နဲ့လာစားနေလာစားတာဟမ်တခါရလာပြီပါခိုးနေဟာလားအားလုံးပဲမင်္ဂလာပါကျွန်တော်ဒီ YouTube channel နဲ့အားလုံးပြန်လည်ကြိုဆိုလိုက်ပါတယ်ဗျကျွန်တော်ဒီနေ့တင်ဆက်ပေးမယ့်သတင်းအကြောင်းအရာတော့เนาะဒီခုလမ်းပေါ်မှာရန်ကုန်မှာကြက်ထားနေတဲ့လိုင်တရားမျိုးကဒီအထိတ်ဆိုင်တစ်ဆိုင်မှာပေါ့เนาะဒီခုဗီဒီယိုဖိုင်လေးမှာမြင်တွေ့နေရတဲ့တခုသားမီးကဝင်ရောက်ပြီးတော့အထိတ်တွေခိုးခဲ့တယ်ပေါ့เนาะဒါကြောင့်လည်းပဲဒီဆိုင်ရှင်ကိုယ်တိုင်ကလိုက်ပြီးဖမ်းမိပြီးတော့ပေါ့เนาะဒီတူကိုယ်တိုင်ပဲညင်ပယ်နေဆက်တယ်ပေါ့နော်တိုက်ဆိုင်ရာဥပဒေတွေကိုမှအပ်ပဲနဲ့တူကိုယ်တိုင်ညင်ပယ်နေဆက်တာဖြစ်တဲ့ဒါကြောင့်လည်းပဲပေါ့နော်ဒီ line ပေါ်ကလူတွေရဲ့ဝေဖန်တန်တွေလူကြီးတူကောင်းတွေရဲ့ဝေဖန်တာတွေကိုခံရတယ်ပေါ့နော်ဒီဗီဒီယိုဖိုင်လေးမှာဆိုရင်တော့ကျွန်တော်အကြောင်းဆုံးရှင်းပြပေးထားတာဖြစ်တဲ့အတွက်ကြောင့်ဒီဗီဒီယိုလေးကိုစနေဆုံးနေကြည့်ဖို့ကျွန်တော်မိတ်ဆွေတို့ဖိတ်ခေါ်လိုက်ပါတယ်ဗျဒါဆိုကျွန်တော်တို့ဗီဒီယိုလေးကိုစလိုက်အောင်ဗျအားလုံးကျမ်းမာချမ်းသာကြပါစေမင်္ဂလာပါရှင်အားလုံးမင်္ဂလာပါเนาะတယောက်စီတိုင်းကိုချစ်ပါတယ်ရှင်เนาะတခြားတော့မဟုတ်ဘူးကျမတခုလေးပေါ့နော်ပြောပြမယ်လိုင်းသားရမှာတွေ့တာသူဆိုတဲ့အထက်နဲ့စတိုးမှာအကုန်လုံးလည်းမြင်ပါပါနော်အဲ့ဒီမှာကလေးလေးကိုခြိထားတဲ့အမျိုးသမီးတယောက်ကအဲ့စတိုးဆိုင်နဲ့ဝင်ပြီးတော့ခိုးတယ်သူများပစ္စည်းခိုးရင်တော့တခိုးပေါ့ရှင်ခိုးတာကကျမတို့လည်းမကြိုက်ဘူးလက်ကောင်းတဲ့မြက်တွေလည်းမကြိုက်ဘူးခိုးတာကိုဘယ်သူမှလက်မခံပါဘူးရှင်နော်ဒါပေမဲ့တွေ့တာသူအထင်းနဲ့စတိုးဆိုင်ရအမျိုးသမီးလေးကမြင်ပါပါတစ်တော်မှာလည်းသူတင်ထားပါတယ်နော်ခိုးမှုဆိုတာက389ပုံမှန်နဲ့ဆွဲလို့ရပါတယ်သက်ဆိုင်ရာတရားဥပဒေအတိုင်းသွားတိုင်မှာနော်ထိရောက်စာလူကြီးမင်းနေအေးအေးယူပေးပါလိမ့်မယ်နော်အခုကကြည့်ရတာလည်းမသက်သာဘူးခိုးတဲ့မိန်းမကအသက်လည်းကြီးပါပြီနော်ခလေးကိုခြိထားတယ်သူစားစရာမရှိလို့တဲ့နေလည်းမကောင်းလို့တဲ့နော်ကျမနဲ့လည်းအမျိုးမတော်ဘူးကျမအမျိုးလည်းမဟုတ်ဘူးကျမမိတ်ဆွေလည်းမဟုတ်ဘူးဒါပေမဲ့ရိုက်လိုက်တဲ့ညီမရဲ့နော်စပင်းမွေးရိုဒီလိုစောင့်ဆွဲညီမပါးတယ်လည်းရိုက်တယ်နော်ပြီးတော့စဉ်းစားကြည့်ညီမပြောတဲ့စကားလုံးတွေကလေအမားတို့ကြည်နေတဲ့သူတွေတော့မှဓမ္မခံနိုင်ဘူးလူတယောက်ကိုညီမခိုးမှုပါပဲညီမရဲ့နော်သက်ဆိုင်ရာတွေကိုတိုင်လိုက်ပါနော်ကလေးလေးရလေငယ်လေးပဲရှိပါသေးတယ်နော်အဲ့ကလေးလေးကိုသားသမီးချင်းကိုကြီးစားပေးပါညီမရဲ့နော်ပေါင်မမဲတယောက်ကိုလှုပ်တဲ့အတွက်အဲ့ကလေးရလေအသက်ကြီးတဲ့အထိလည်းတန်ရာတွေရသွားမှာဒီမဲဆိုတော့လေထမင်းတလုံးစားဖို့အတွက်ကိုခိုးစားတာဒါပေမဲ့ညီမစပင်းမွေးရိုးစောင်းဆိုပြီးညီမဆဲတယ်ရိုက်တယ်ကောင်းလေးနှစ်ယောက်ကိုခေါ်ပြီးတော့နေပူကြကြကြီးတိုင်တိုင်းမှာကြိုးတုတ်ခိုင်းတယ်ဆိုတော့အဲ့ဒီလိုမျိုးတွေကညီမတက်တော့ပေါ်မှာတင်တဲ့အမားတို့လိုကိုကြီးစားတဲ့နှလုံးသားတွေကလေကြည်လည်းမကြည်ရတော့ဘူးစိတ်တွေလည်းမကောင်းညီမရဲ့အဲ့လောက်ကြီးလူတယောက်ကိုပစ္စည်းဝင်ခိုးလို့ရှိရင်ညီမသက်ဆိုင်အောင်ညီမတိုင်လိုက်ပါနော်အကုန်လုံးစိတ်မကောင်းဖြစ်ရတယ်နော်တချို့လူတွေကစားဝင်နေရတော့မှမနေ့စာစားပြီးညစာမစားတဲ့လူတွေအများကြီးရှိတယ်။နှွေးခေါင်းခေါင်းတော့ထမင်းငတ်တဲ့သူတွေအများကြီးရှိနေပါလေ။ထမင်းတစ်လုံးစားဖို့မလွယ်ကြတဲ့အချိန်မျိုးမှာညီမကြိုးတုပ်ပြီးတော့နေပူထဲမှာထားတာကတော့မကောင်းဘူးလို့ထင်လို့ပါညီမရဲ့နော်။ငါကွာမျက်စိနှလုံးပွင့်တာနဲ့ကြည့်ရော။ငါအဲ့ဒီဆိုင်ရှင်အမကြီးကိုပြောချင်တယ်ကွာနင်တို့တွေကနိုင်ထက်စီးနေတအားလောက်တာပဲငါခိုးတဲ့လူကိုလည်းအားပေးတာတော့မဟုတ်ဘူးဒါပေမဲ့သူဘလောက်ခိုးလဲသူခိုးတဲ့ဟာထဲပတ်စံကိုငါပြန်ပေးမယ်အဲ့ထက်ပို့ပြီးတော့ပေးမယ်အဲ့ဒီအတော်ကြီးကိုရိုက်တယ်လို့မျိုးနင်ပြန်ရိုက်ခံမလားကိုငါကြည့်တယ်ဒီအတော်ကြီးကသူ့ထက်တော့အသက်ကြီးပါတယ်ဟာဒီလိုလုပ်เสียပါအကြောင်းရှိလို့လေနင်တို့မကျင်နိုင်ရဲတိုင်လိုက်လေရဲကားတို့က6ထောထဲမှာပေါ့ဘာလို့ကိုထိလက်ရောက်လောက်ရတာလဲ
နင်တို့ပတ်စံရှိတယ်ဆိုပြီးတော့လှုပ်ချင်တိုင်းလှုပ်ကြတာတော်တော်ကိုဆိုးနေပြီနင်တို့မြန်မာနိုင်ငံကလည်းခိုးတဲ့လူကိုအားပေးတာလည်းမဟုတ်ဘူးခလေးလေးလည်းပါတယ်အဲ့လောက်ကြီးလှုပ်ရှားလို့လားငါထင်တာနေ့ထက်ဒီအတော်ကြီးကအသက်ကြီးပါတယ်ဟာအဲ့လိုလှုပ်ရှားမလို့ပါဘူး तू ခိုးတဲ့ပတ်စံငါပြန်ပေးမယ်လာခဲ့ငါ့ကိုဆက်သွယ်လာခဲ့အဲ့ဒီမိမမြင်အောင်လဲငါ့ကို share ပေး तू ခိုးတဲ့ပတ်စံငါပြန်ပေးမယ်နေ့ကိုအဲ့ဒီအတိုင်းပြန်ရိုက်မယ်အေးလူကောင်နေနဲ့ထက်စီနေလှုပ်ကြတာပတ်စံရှိတယ်ဆိုပြီးတော့ငါခိုးတဲ့လူကိုအားပေးတာလည်းမဟုတ်ဘူးသူခမလည်းသူအခက်ခဲနေသူခိုးလိုက်တာဖြစ်မှာပေါ့လက်ပတ်ခိုးနေတယ်ဒီထားနင်တို့ရဲတိုင်လိုက်ပါလားရဲကဆုံးမမှာပေါ့နင်တို့ဘာရက်စရာအကြောင်းရှိလဲ ဆိုတော့တရင်အသိရတာဘာလဲဆိုတော့အခုပစ္စည်းခိုးယူသွားတဲ့အမျိုးသမီးနဲ့ဒီကလေးရဲ့အမေမဟုတ်ဘူးတဲ့ကလေးနဲ့ဆွေမျိုးတော်ဆက်တာဆိုပြီးတော့ပြောတယ်ဆိုတော့ကျတော့တေးကြတယ်ဒီအမျိုးသမီးကသူပစ္စည်းသွားပြီးတော့ခိုးယူမဲ့နေရာမှာဒီကလေးကိုခေါ်သွားတယ်ဆိုတော့ရွေချက်ရှိကိုရှိတယ်ဘာလဲဆိုလို့ရှိရင်အကယ်၍ဒီသူပစ္စည်းခိုးတာလူမိခဲ့တယ်ဆိုလို့ရှိရင်ဒီကလေးကိုကာဗာလုပ်ဖို့အတွက်ဒီကလေးနဲ့ပြပြီးတော့အတနာခံဖို့အတွက်ဆိုတာလုံးဝကိုတေးကြတယ်ဆိုတော့ဆိုင်ရှင်အမျိုးသမီးကလည်းခိုးယူခံရတာတော့မှန်တယ်ဒါပေမဲ့ line ပေါ်မှာသူညော့ကင်းပန်းတော့ကိစ္စတာကြီးကို line ပေါ်မှာတင်လိုက်တော့သူ့ရဲ့လောက်ရက်ကလုံးဝမှားတယ်နော်လူကြီးကိုပါသူကညော့ကင်းပန်းတော့ကိစ္စတာမဟုတ်ဘဲနဲ့ကလေးကိုပါညော့ကင်းပန်းတော့ကိစ္စတာဆိုကြတာပို့ပြီးတော့စိုးသွားတယ်သူ့မှာသူဘလောက်ကြီးပဲဒေါသတော်စိတ်တိုးတည်ရမလားအကယ်၍ကိုကဒီလူကြီးကိုဒီပေါ်ကားတွေရောကားတွေနော်ကားတွေကိုရောကိုက်ချင်တယ်ဆိုရင်တောင်းမှလေသူကသူအပြင်ကွဲရမှာလှုပ်တင်တာဗီဒီယိုကြီးရိုက်ပြီးတော့ line မော်တင်လိုက်တော့ကြတော့အခုသူ့ရဲ့အမကကိုယ့်ရဲ့အမဖြစ်သွားတယ်ဆိုတော့ဆိုင်ရှင်အမျိုးသမီးကလည်းခိုးယူတဲ့သူကိုရဲလက်မအဖဲနဲ့သူကိုယ်တိုင်ပေါ်ကားတွေနော်ကားတွေရောကိုက်တဲ့ကိစ္စရောပြီးလို့ရှိရင်ကလေးရောလူကြီးရောညှော်ကင်းပန်းနော်ကိစ္စမှုနဲ့ပတ်သက်ပြီးတော့သူ့ကိုလည်းပြစ်ဒဏ်ပေးရမယ်ခုပစ္စည်းခိုးယူတဲ့အမျိုးသမီးကိုလည်းပစ္စည်းခိုးယူမှုနဲ့ပြစ်ဒဏ်ပေးရမယ်ဒါဟာတရားမျှတမှုပဲဆိုတော့ကျွန်တော်တို့တွေအားလုံးကတနာကျင်နာကြတယ်ဟုတ်တယ်မှန်တယ်เนาะကျွန်တော်တို့လည်းတနာကျင်နာတတ်တယ်ဆိုတော့ဒီနေရာမှာတကယ်တနာကျင်နာမဲ့သူကဘာလို့လဲသိလားเนาะအခုအရွယ်မရောက်သေးတဲ့ကလေးလေးဘာမှနားမလဲသေးတဲ့အပြစ်ကင်းစင်တဲ့ကလေးလေးကိုပဲတနာရမှာเนาะဘသူမှတနာစရာမရှိဘူးတနာရမှာအခုအရွယ်မရောက်သေးတဲ့ကလေးလေးကိုပဲကျွန်တော်တို့ကတနာရမှာဒါမှမဟုတ်ကြောင့်ကျွန်တော်တို့ရဲ့တနာကျင်နာတဲ့စိတ်ဓာတ်တွေကိုနေရာချတတ်ပါစေတော့လူတွေအားလုံးကကျွန်တော်ဒီပစ္စည်းခိုးယူတဲ့အမျိုးသမီးအရိုက်ခံရလို့အားလုံးတနာကြတယ်မှန်ပါတယ်ဒါပေမဲ့လေ तू ကလေဒီပစ္စည်းခိုးယူတဲ့အတွက်ကြောင့်မလို့တရားမျှတတဲ့ပြစ်ဒဏ်ကို तू ပြန်ပြီးတော့ခံယူရမယ်ဒါကကျွန်တော်တို့တွေဒါကလုံးဝတရားမျှတမှုပဲဒါထက်တရားမျှတတာလုံးဝမရှိတော့ဘူးဒါကကျွန်တော်တယောက်တည်းရဲ့သဘောထားအမြင်ဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်နဲ့သဘောထားမတူတာအမြင်မတူတာမျိုးရှိခဲ့တယ်ဆိုလို့ရှိရင် comment မှာလွတ်လပ်စွာအေးအေးဆေးချပြီးတော့ရေးသွားကြပါလို့နော်အားလုံးချစ်ပါတယ်ပါပါကဲဗီဒီယိုလေးတော့ဒီလောက်ပါပဲဒီဗီဒီယိုလေးကိုစနေဆုံးနေကြည့်နေတဲ့မိတ်ဆွေတွေဆိုရင်တော့ဒီဗီဒီယိုရဲ့အကြောင်းရင်းစုံကိုနားလည်လိမ့်မယ်လို့ထင်ပါတယ်ဒီရှေ့လူတွေပြောသွားတဲ့စကားလေးနဲ့ပတ်သက်ပြီးတော့လည်းမိတ်ဆွေတို့အမြင်ကိုလည်းပဲ comment မှာဝင်ရောက်ပြီးဝင်ဖန်တုံးတက်ပြီးတော့ကြပါဦးညကျွန်တော်ဒီဗီဒီယိုလေးကိုလုပ်ပေးလိုက်တဲ့အကြောင်းရင်းအစလဲပေါ့နော်ကျွန်တော်မိတ်ဆွေတို့ကိုဘဟုတူတာရစီခြင်းလို့ပဲဖြစ်ပါတယ်ဗျနောက်ထပ်ဗီဒီယိုတွေမှာဆိုလည်းပဲခုလိုစိတ်ဝင်စားစရာကောင်းတဲ့ဘဟုတူတာရစီမဲ့သတင်းအကြောင်းအရာလေးတွေကိုနေ့စဉ်နေ့တိုင်းတင်ဆက်ပေးသွားမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ရဲ့ channel လေးကို like subscribe လေးနေပြီးတော့ကြပါဦးဗျဟုတ်ကဲ့အားလုံးပဲကျေးဇူးတင်ပါတယ်ဗျ